호개바 보조 엉상 바원 예보 동지 테마 바원게데 다킨 슈이코 보조조하 아때 93년 이전에 디그니 오토발라 세예니 대역비 구민 세용마 꽌론 떠가게 바비 지마로리야로 아디디앙니로 잔라지 테마 잠마이야레 마강려의 아침마 잔라보라 아침이야 린시보라마 아침이세 ဒီနေလို့ချင်းပါဘုရားတော်ကျွန်တော်တို့စိတ်တော့စိတ်မကောင်းစွာနေစိတ်မကောင်းပြန်မလာနိုင်တာတော့စိတ်မကောင်းရမ်းစိတ်မကောင်းဖြစ်တယ်ဘုမူကျောင်းကျော်စောကိုတထောင်960ခုနှစ်ဒီဇင်ဘာလ3ရက်နေ့ကဘဂိုးတိုင်း30မြို့နယ်ဆိုင်းစုရွာမှာမွေးဖွားခဲ့ပါတယ်တူဟာနေချက်စံကျင်အဖွဲ့ဖြစ်တဲ့ဒုဗမာစီယုံဝင်တူဖြစ်ပြီး အင်္ဂလိပ်ကိုလက်နက်ကင်တိုက်ခိုက်ဖို့2961ဂျပန်မှာသွားစစ်ပညာသင်ယူခဲ့တာပါကျွန်တော်တို့ဗမာတပ်မတော်ဗမာဗိမျက်ခစ်ပြီးတဲ့နောက်ပထမဆုံးပြန်ဖွဲ့ရတဲ့အတွက်ကျွန်တော်တို့များစွာစိတ်ထဲမှာဝမ်းသာအားရဖြစ်မိတယ်ဒါကျွန်တော်တို့ခံစားချက်မှာသိစိတ်တည်းထိခိုက်တယ်27ဒီဇင်ဘာ26ရက်တင်တယ်အဲ့ဒီမှာထိုင်းမှာ ဒီလိုကကြခုံရဘိုးယုတ်ကိုဝိုင်းမကြဆော့ကြတယ်ပေါ့ဗျာအဲ့လိုလုပ်ပြီးနောက်နေ့ကျတော့ကျွန်တော်တို့တက်ထွက်ကြတယ်တက်ထွက်တော့တက်ထွက်တဲ့တက်တွေကဘိုးယုတ်အောင်ဆန်းကိုဝိုင်းကြတော့ကြတယ်ကျွန်တော်တို့လည်းမျက်ရည်တွေပါကြမိတယ်ဂျပန်ဒေါ်လာရေးအတွင်းတိုင်းသုံးမှာတာဝန်ကျခဲ့ပြီးဖက်စစ်ဂျပန်တွေကိုရွရွချွန်ချွန်တိုက်ခိုက်ခဲ့သူတပ်မှုကြီးတူဖြစ်ပါတယ်ဘာသာ ဒီလိုသူတို့ရဲ့အဲ့ဒီအတွက်အချိန်မှာလှုပ်လှုပ်သွားတယ်လို့ပြသရအောင်လားကြာဘယ်တင့်တော်ဦးဆောင်နေတယ်အလားတူပဲ2963ခုနှစ်ကွန်မန်တန်တရုတ်ဖြူတက်တည်ရဲ့ကျူးကျော်မှုကိုတိုက်ထုတ်တဲ့စစ်စင်ရေးမှလည်းဦးဆောင်ခဲ့ပါတယ်2963ခုနှစ်မှာကွန်မြူနစ်လိုလားဒူးလို့ဆွဆွဲပြီးတပ်မတော်ကနေအထုပ်ပယ်ခံခဲ့ရတာပါကွန်မြူနစ်ပါတီကလေးဆယ့်ရှစ်ခုနှစ်တောခိုးတဲ့အခါကျတော့သူကမပါဗ
ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါ90ကျော်ဆိုတော့ညမမလေးဥစ္စာတိရတူလာတယ်ဟုတ်ကဲ့တော့တုံးတန်းရှိတယ်ကျန်လာလို့ဒီညာရှိလို့မလေးဥစ္စာတိရတူလာတယ်ဒါပေမဲ့ပြန်လာဆိုတော့ဆေးရမြေပြောတာ1986ခုနှစ်ဗမာပြည်ကွန်မြူနစ်ပါတီဘာကပအခြေစိုက်ရာတရုတ်နယ်စပ်ကိုတောခိုသွားခဲ့ပါတယ်အခုကွယ်လွန်ခြင်းအတွင်းသမီးဒေါက်တာလှကျော်စောဒေါ်စန်းကျော်စောတာဦးအောင်ကျော်စောနဲ့မြေခုနှစ်ဦးကြံရစ်ခဲ့ကြောင်းသိရပါတယ်ကျွန်တော်မောင်တူပါအခုခေတ်တမ်ဘရော်ကအဲတိုင်းပြည်ပြည်သူပြည်သားတွေဘောမှာတိတ်မလေးမစားလှုပ်လာတဲ့အခါမှာကျွန်တော်တို့တော်တော်စိတ်ဆင်းရဲရပါတယ်ကျွန်တော်တို့စိတ်မကောင်းဖြစ်ရပါတယ်တမ်ဘရော်သာအမိတမ်ဘရော်သာအဖလို့မပြောကြပါနဲ့ပြည်သူသာအမိပြည်သူသာအဖလို့သာပြောကြပါပြည်သူကဂယုစိုက်ကြပါအဲ့ဒါပြောလို့ပါတယ်